မင်္ဂလာပါရှင်ဒီနေ့မှာတော့ဘောင်းဘီနဲ့ပတ်သက်တဲ့ measurement လေးတွေကိုရှင်းပြပေးပါမယ်ပုံကကြတော့ဒီတိုင်းမှာပေါ့နော်ပြထားတဲ့ဟာကိုပဲအစဉ်တိုင်းပဲကြည့်သွားပေးပါပထမဦးဆုံးကတော့ back loop ကကြတော့ကပတ်ကွင်းလေးတွေကိုခေါ်တာပါပြီးရင်သူ့ရဲ့အောက်ကကြတော့ဒီကပတ်ပြားနေရပေါ့နော်အဲ့ဒါကိုကြတော့ waistband ဆိုပြီးတော့ခေါ်ပါတယ်ဒီခါကကပတ်ပြားနေရပါပြီးတော့ရင်နံပါတ်3ကကြတော့ back dark သူကကြတော့နောက်ချမ်းမှာ dark လိုပုံစံမျိုးလေးထည့်ထားတာကို back dark လို့ခေါ်ပါတယ်ပြီးသူ့ရဲ့အောက်ကကျတော့သူက pocket ရဲ့ lip ပါ pocket lip ကိုဒီမှာကျတော့အခေါ်ဝဆိုလို့ရှိရင် double word pocket ဆိုပြီးတော့ခေါ်ပါတယ်ညသောအဖြစ်ဆိုရင်တော့အဟာလေးတွေက fake pocket လေးတွေဖြစ်တတ်ပါတယ်ပြီးရင်သူ့ရဲ့အောက်ကကျတော့ slant pocket ပါ slant pocket ကတော့အရှိရ video file ကြည့်ဘူးတဲ့သူဆိုရင်တော့မှတ်မိပါလိမ့်မယ်သူက pocket ရဲ့အဝကိုကျတော့သူကတဲ့မသွားဘဲနဲ့အဆောင်လေးသွားထားတာကို slant pocket လို့ခေါ်ပါတယ်နောက်တစ်ခုကကျတော့အဲ့နားလေးမှာ J stitch ဆိုပြီးတော့ပြန်ထားပါတယ် J stitch ဆိုတာကအဓိကတော့လေ stitching ချုပ်ထားတဲ့အကြောင်းလေးကအခြေပုံစံလေးရှိလို့ J stitch ဆိုပြီးတော့ခေါ်တာပါအဲ့နေရာကိုကြတော့ fly လို့လည်းခေါ်ပါတယ် fly ကကြတော့သူကယောက်ျားလေးဝတ်မိန်းကလေးဝတ်ပုံမူတည်ပြီးတော့ဘေးညာကွဲပြားမှုရှိပါတယ်နောက်တစ်ခုကကြတော့ gua ကိုခေါ်တာပါ gua ကကြတော့သူကလေရှေ့ချမ်းရဲ့ gua ဆိုလို့ရှိရင် front right နောက်ချမ်းရဲ့ gua ဆိုလို့ရှိရင်တော့ back right ဆိုပြီးတော့ခေါ်ပါတယ်တစ်ခုကတော့ဒါကကြတော့ပေါ့နော်တချို့ဒီ style pen တွေမှာပါတယ်တချို့ဒီဘောင်းမီတွေမှာတော့မပါပါဘူးအဲ့ဒါကကြတော့အလေကောင်ကချုပ်ချောင်းလိုပုံစံလေးပေါ့နော်သူ့ကိုကြတော့ Chris line ဆိုပြီးတော့ခေါ်ပါတယ်နောက်တစ်ခုကကြတော့ outsing နဲ့ insing မှာ outsing ကကြတော့ waistband ကနေစပြီးတော့အထည်တစ်ထည်လုံးရဲ့အရှိကိုအပြင်ကနေပြီးတော့တိုင်းတာပါ insing ကကြတော့အလဲကောင်ခွာနေရာကနေပြီးတော့မှအထည်ရဲ့ဆုံးတဲ့နေရာထိကိုတိုင်းတာပါအောက်ဆုံးနေရာကကြတော့ bottom hem ဖြစ်ပါတယ်သူကကြတော့စက်ရုံတွေမှာ bottom လုံးတဲ့နေရာ hem လုံးတဲ့နေရာတွေဆိုပြီးတော့ခေါ်ကြပါတယ်ဒီပုံလေးမှာကြတော့ thigh ရဲ့ hip ရဲ့အပိုပါလာပါတယ် thigh ကကြတော့ပေါင်နေရာကိုပြောတာပါ hip ကကြတော့တင်ပါနေရာကိုပြောတာဖြစ်ပါတယ်ဒါကကြတော့ customer စီကနေပြီးတော့လာတဲ့ size ပဲရှိပါအထည်ရဲ့ detail ပေါ်မူတည်ပြီးတော့အတိုင်းအတာတွေက detail ထပ်မံသွားထားတာတွေလည်းရှိပါတယ်ဒီလို detail ကကြတော့ customer ပေးထားတဲ့ size ပေါ်မူတည်ပြီးတော့ follow လုပ်ရပါမယ်